မင်္ဂလာပါခင်ဗျာမြန်မာပြည်ရုပ်သံတရင်ဌာနရဲ့တွဲဆုံမေးမြန်းခန်းအစီအစဉ်ကနေပြီးတော့ကြိုဆိုပါရခင်ဗျာဒီကနေ့တွဲဆုံမေးမြန်းခန်းအစီအစဉ်မှာဆိုလို့ရှင်တော့ပြီးခဲ့တဲ့ဥသိမ်းစိန်အစိုးရလက်ထက်တုန်းကပြန်ကြားရေးဝင်ကြီးဌာနရဲ့ဝင်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့ပို့ပြီးတော့လက်ရှိအချိန်မှာဆိုလို့ရှင်တော့စင်ကာပူနိုင်ငံမှာခြေစပ်ပြီးတော့ရှင် တင်ဆက်ပေးသွားကြမှာဖြစ်ပါတယ်ဒီတွဲဆုံမေးမြန်းခန်းအစီအစဉ်မှာဆိုလို့ရှင်เนาะကျွန်တော်တို့ဒါလက်ရှိပြန်လည်ပြီးတော့ကျင်းပလာတဲ့ဒုတိယအကြိမ်မြောက်ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ22ရာစုပင်လယ်ညီလာခံကနေပြီးတော့ကျွန်တော်တို့တိုင်းပြည်အတွက်ဒါစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုနဲ့ဒီမိုကရေစီစနစ်ကိုလက်ရှိတာဝန်ယူဆောင်ရွက်နေတဲ့ NLD အစိုးရအနေနဲ့ဘယ်လိုပုံနေဖော်
ဒီနေ့ကျွန်တော်တို့ကနေပြီးတော့မှဒါ21ရာစုပင်လုံးညီလာခံရဲ့ဒါဒုတိယအစည်းအဝေးကိုစတင်ပြီးတော့ဆွေးနွေးနေပေါ့နော်ဆရာဆိုတဲ့အခါမှာဒီငញ្ញိုင်းညီလာခံကနေပြီးတော့ NLD အဲ့ဒီငင်းချမ်းရေးရဖို့အတွက်မှန်ကန်တဲ့လမ်းကြောင်းကိုရောက်နိုင်မလားလို့မေးရင်တော့ကျွန်တော်မြင်ရဆိုတော့မရောက်နိုင်သေးဘူးလို့ပဲပြောပါမယ်။ဒါလို့ဆိုတော့အခြေအနေကကျွန်တော်တို့ကအစားပြီးပို့လို့ရှုပ်ထွေးလာတယ်။ကျွန်တော်တို့က NCA ကိုတိုင်းတာလက်နက်ကိုင်ဖွဲ့တော်မှာ NCA ကိုသဘောတူလက်မှတ်ထိုးထားတဲ့အဖွဲ့။အဲဒါမို့ဒုတိယကတော့သူတို့လိုအပ်ချက်တစုံတရာကိုပြင်ဆင်ပေးနိုင်ရင် NCA မှာလာပြီးလက်မှတ်ထိုးမဲ့အဖွဲ့ဆိုနှစ်ပိုင်းမှရှိတယ်။အခုကတော့ကြည့်လိုက်မယ်ဆိုရင်သုံးပိုင်းဖြစ်သွားတယ်။NCA လက်မှတ်ထိုးတဲ့အဖွဲ့မူလတိုင်းပဲ NCA မှာ သူတို့လိုချင်တဲ့အချက်ကိုပြင်ပေးရင်ထိုးမယ်ဆိုတဲ့အဖွဲ့အဲ့ဒီအပြင်မှာဝါဥဆောင်တဲ့လက်ရှိ NCA တနိုင်ငံလုံးပြက်ခတ်ရဆက်မှုသဘောတူစာရဆိုင်သဘောတူစာချုပ်ပေါ့နော်ဒီဟာရဲ့ TA အပေါ်မှာဒါမေကွန်းထုတ်ပြီးတော့NCA သဘောတူစာချုပ်ရဲ့အပြင်မှာနေနေတဲ့လက်နက်ကိုင်အဖွဲ့စီတွေကဘာကြောင့်မို့လို့ဒီ NCA မူပေါင်းတဲ့ကိုဝင်ရောက်ရောက်ရှိမလာနိုင်တာလဲပေါ့နော်ဒါဆိုလဲဆရာတို့ပြီးခဲ့တဲ့အတွေ့အကြုံတွေလည်းရှိတော့ဒီအပေါ်မှာဆရာဘယ်လိုအမြင်နေရှိနိုင်မလဲဗျာအစိုးရဗျာဒေါ်စန်းစုကြည်နေကတိုင်းရင်းသားတွေကို NCA လက်မှတ်ထိုးပါဂျုံကြည်နဲ့ထိုးပါလို့ပြောတဲ့ခါတိုင်းပြောတဲ့ခါတိုင်းမှာမေကွန်းတို့ကဘာပေါ်လာလဲဆိုတော့ 2015 ရွေးကောက်ပွဲမတိုင်ခင်တုန်းကဒေါ်စန်းစုကြည်က တိုင်းသားတွေအနေနဲ့ NCA ကိုလက်မှတ်ထိုးတဲ့ခါမှာမလောဘို့ဆိုတော့ပြောခဲ့တဲ့စကားတခုရှိတယ်။ငါမှတ်မိလားမသိဘူး။ဟုတ်ပါတယ်။အဲ့တော့တချိန်တုန်းကသူကလက်မှတ်ထိုးဖို့မလောဘို့လို့ပြောခဲ့တဲ့စာချုပ်ကိုအဲ့ဒီချိန်မှာရှိနေတဲ့စာသားတိုင်းခုချိန်မှာရုံကြီးနဲ့လက်မှတ်ထိုးပါလို့သူကတောင်းဆိုတဲ့ခါမှာအဲ့လိုရုံကြီးနဲ့လက်မှတ်ထိုးဖို့အတွက်လိုအပ်တဲ့အကြောင်းချက်ပေါ့နော်။အကြောင်းချက်ကိုသူ့အနေနဲ့တေချာပြ
ဒီကတော့ဒေါ်စန်းစုကြည်ကလက်မှတ်ထိုးပါလို့သာအတင်းတိုက်တွန်းနေပြီမဲ့လက်မှတ်ထိုးပြီးလို့ရှိရင်ဟိုဘက်ကိုဆက်သွားမယ်လမ်းကြောင်းကဘယ်လိုရှိတယ်လဲအတိုင်းသားတွေဒီနေဘယ်လိုဟာမျိုးတွေကိုမျှော်လင့်ရလဲဆိုတော့တတိကြကြမပြောတော့ကျွန်တော်သတိပြုမိတာဒီကအပြင်ဒေါ်စန်းစုကြည်ပြောနေရတော့ဟိုတီယိုရီတွေများတာပေါ့နော်နောက်တစ်ခါကျွန်တော်တို့သဘောတရားကြီးတွေများတာပေါ့အစံတားဥဆောင်နေအရှော့ပေးခြင်
ตัวเนี่ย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 เนี
ကိုကျွန်တော်ဆရာပြောတဲ့အချိန်မှာကျွန်တော်တို့သိလိုက်ရတဲ့အချိန်မှာဆရာတို့ဒါဟိုပြီးခဲ့တဲ့အစိုးရဒီတုန်းကဆိုလို့ချင်းလဲဆရာတို့ဒါတာဝန်ဒီနဲ့ဒါထမ်းဆောင်ခဲ့ဘူးတဲ့အခါမှာဒါတမတော်အစိုးရလက်ထက်တုန်းကတိုင်းသာလက်နက်ကင်ဖွဲ့စည်းနေတယ်ဘလို့အပေးအယူဆိုတဲ့ဟာမျိုးတွေဒါလှုပ်ဆောင်ခဲ့ဘူးတော့ဆရာတို့အနေနဲ့လည်းဟိုဥသိမ့်သိမ့်ဆိုရလက်ထက်တုန်းကဆိုလို့ချင်းလဲဒီလိုအပေးအယူမျိုးတွေလှုပ်ဖို့အတွက်စူးစမ်းခဲ့တယ်ဆိုတဲ့အခါမျိုးတွေမှာဒါ
ยาท้าบัวจ่าเร่บลูเบียอยู่มิวเร่ชิเกบูโรบลูมิวจูซาเกบูโรเน่บลูมิวเร่ชิบูลูอันนี่ลงบนนั่นเสียอันนี้ที่สุดยอดเลยยาเรื่องเลยเสียจำอยู่เปล่าจำไปบ้างเสียแต่เมื่อเราสัวเรื่องยาที่เจ้าก็รู้เช่นเนี่ยแต่เมื่อเราสัวก็พี่ก็ยาเสียอยู่ลงเหม่ตีด้าผมอยู่ก็กูตาวินสังเวยนั่งไงก็สั่งเรียรู้พอจีวงชิเกงอุดียาปอลาร์เร่สัวเนี่ยก็สูนุบาสุเร่ยาที่เจ้าเนี่ยเป็นตัวลูกเกอแล้วพอจีวงชิเกงอุดีนั่นท้าวเช่มาที่
ปีกายยาเสียดีเนี่ยมันลงดูในไงยาพี่ชายเราไอ้เช่นมาจันทร์รู้ว่าการกางหัวจอมล้อสอนเนี่ยเป็นยาไปมาไต่ปุ่นเป็นพี่ลากันเป็นพี่ลากันเจ้าท้าวเราท้าวเราปุ่นมาพี่ดินนี่แหละพี่ยามมุตุโตตีจาระก็รู้คู่เช่นมาปีกายยาเสียดีแต่เมื่อสุวรรณเทกาลูกเป็นปีกายยาเสียดีแต่เนี่ยไม่ยาวในไงสุนุเวบปาละเราอุตส่าห์สุวรรณเช่นมาจันทร์รู้เกิดอะไรปีกายยาเสียดีแล้วมาทุ่มเองสองจีเรศนี่กูตีจาทุ่มเองปีโลชิ้นทุ่มตัวอุสังบุรุษมา ในไงสุนุบุรีลงไหมในไงทุ่งดอกบ้าไหมในไงบารีบ้าไหมแต่ในนั้นในไงพูดบ้าไหมแต่เมื่อบ้าไหมสู้กับบ้าไหมที่รู้เนี่ยลูกแค่ไม่รู้จังหวะพี่โอเคแต่เมื่อดองซ้อนสุดท้ายแล้วค่ะมาไอ้เส้นนี้ก็ผู้ชกผู้ดอลปาร์ทับดอลอะไรส่วนมีดอาเส้นในไงสุนุบุรีสุดท้ายทับดอลลงมือดีพอแล้วทีนี้มาจันทร์รู้เส้นหน้ามาค่ะไอ้มีดอาเส้นในไงสุนุบุรีลูกหลานเลยพี่ดีเนี่ยแต่ในนั้นในไงพูดชูอ่ะชีดเนี่ยลูกว่าชีดเนี่ยถ้าใช้ได
ဒီကြတော့ကောင်းကျင်ကောင်းမယ်ဖြတ်တဲ့အဆင့်တွေကပိုပြီးတော့ရှုပ်ထွေးလာတယ်ဆိုတော့တိကျတဲ့မူပေါင်းကမရှိသေးဘူးဖြစ်တယ်ဆိုတော့ဒါမှမဟုတ်ကျွန်တော်ထင်တယ်ဟိုခက်ခဲကပုံများနေတယ်ကျွန်တော်နိုင်မှုတွေပုံလို့ကြိုးစားလိမ့်မယ်ကျွန်တော်မြင်ဟုတ်ကဲ့ဆရာဆိုရဲကမှာဒါညှိနှိုင်းမှုရဲ့ဆရာခုနကတော့ပြောခဲ့တဲ့အထဲမှာဆိုလို့ရှိရင်ဒါဟိုတနက်ကင်ထားတဲ့သူတွေတနက်စွန့်
solution of blue muri, the people do a melu, yeah, sir, a champion. Digarovian, who Tainari Bioni, Pineri, Yabango, Ario General, Tupino, Lubango, and Aquavujin, Tanzada Quavujin, Blue Ponsanti Dominus or Amusion, Pishia. Nigga, was you Chiga Uri, Mapare, Tonsuja, Tushi, Umas or Waga, Pijapin, and Lujin. So I look at Samusu. เออนายกน้อสู้อ่ะเนี่ยวันเนี่ยไปสู้ดูไม่เอาเพราะว่าตู้ที่แชมป์เนี่ยเสียไปเพียงแล้วส่วนคนเราแชมป์แชมป์เนี่ยสู้ยากแชมป์เนี่ยมาชีเดแชมป์ปาร์ตี้แชมป์เออแชมป์เนี่ยมาในไทยเนี่ยปีตุลีเนี่ยสันดาลีบ้าปาละตัวเกษรีอ่ะลูกตะคุยยันตะคุยยังคุยประมาณจันทร์ว่าเส้นทางดาวน์โหลดจันทร์รู้ว่าคู่ดีนี่พี่เราดูยังยี่หลังนะส่วนลูกดาวน์เนี่ยมีเพลย์รู้เลยยังตัวแต่เพื่อมาเลยดองซานซูจีนี่เนี่ยแต่ยังดาวน์ส่งเนี่ยแ
ထုတ်မှာမဟုတ်ဘူး။ဒါမှမဟုတ်အကြံပြုချင်တာတော့ခုနလိုဒီဘက်ကသွားမယ် process တစ်ခုသွားနေတယ်လို့ခေါင်းဆောင်တွေနဲ့လည်းမပြတ်ထိတွေ့ရမယ်ပြောရမယ်။ဦးသိန်းစိန်တစ်ထက်ကဆိုရင်ဒီခေါင်းဆောင်တွေချာမှာဟိုထိတွေ့မှုများခဲ့တာပေါ့။များခဲ့တော့တချို့ဆွေးနွေးပွဲမှာအခက်အခဲတွေကပြည်လည်သွားခဲ့တာရှိတယ်။ဒါမှမဟုတ်ဒီလက်ရှိဆိုးရွားလည်းဒီခေါင်းဆောင်တွေချာမှာထိတွေ့ပြီးတော့မှသဘောတူချက်ရအောင်လေစူးစမ်းတင်တယ်လို့ကျွန်တော်မြင်။ဟုတ်ကဲ့ဆရာ။ပြီးတဲ့အခါမှာဆရာဒါဆရာတို့အစိုးရတက်တန်းနှုံးကပဲဒါခုနဆရာပြောသွားတဲ့အထက်မှာလည်းပါပါတယ်ဆရာ resource sharing power sharing နဲ့ပတ်သက်ပြီးတော့ဒါဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကဏ္ဍဦးခြေလှမ်းအနေနဲ့ဒါနောက်ဆက်တွဲဖွဲ့စည်းပုံအခြေခံဥပဒေရဲ့နောက်ဆက်တွဲဇယားတွေမှာပါတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့ resource sharing power sharing နဲ့ပတ်သက်ပြီးတော့ဒီပြင်သွားတာမျိုးတွေလည်းကျွန်တော်တို့တွေ့ခဲ့ရတယ်ပေါ့နော်ဆရာဆိုတဲ့အခါမှာဒီပြင်ဆင်မှုတွေကဒီစစ်မှန်တဲ့ Federal ပြည်ထောင်စုကိုဒါ Democracy စနစ်နဲ့ရှောက်လန်းဖို့ဆိုတဲ့ဟာအတွက်ကိုဘယ်လောက် chance တွေများဆရာတို့ဒါဖွင့်ပေးခဲ့တာမျိုးတွေရှိမလဲဆရာဘုရားအဲ့မှာကျွန်တော်ပြောချင်တာပထမဆုံးကျွန်တော်လက်ခံထားမှာနော်ကျွန်တော်ဒီ federal ပြည်ထောင်စုပြည်ထောင်စုလို့ပြောနေပြီမဲ့ကျွန်တော်နားလေတဲ့ပြည်ထောင်စုတိုင်းသားတွေကမှတိုင်းသားအဖွဲ့တွေမှာတစ်ဖွဲ့နဲ့တစ်ဖွဲ့နားလေတဲ့ပြည်ထောင်စုပုံစံဆိုတာမတူဘူးဟုတ်ပါဘူးအဲ့တော့ပထမဆုံးကျွန်တော်တို့လူကြီးတွေခေါင်းဆောင်တွေကမှဆွေးနွေးရမှာဘလို့ federal ပြည်ထောင်စုလဲမဆွစ်ဇာလန်လိုဟာမျိုးလားဟိုပျို껙သွားတဲ့ဆိုဗီယက်ပြည်ထောင်စုတို့ကလုပ်ခဲ့တဲ့ federal ပုံစံလားဒီကနေ့အလုပ်ဖြစ်နေတဲ့ American တို့ Germany တို့ပုံစံမျိုးလားဒါကိုကျွန်တော်တို့ယူတာ Federal ဆိုတာကပုံစံမျိုးစုံရှိတာဟုတ်ပါတော့ကျွန်တော်ပြောပထမဆုံးလိုအပ်တာတော့ဘယ်လို Federal နိုင်ငံမျိုးကိုပြောနေကြတာလဲဒါကိုအရင်ရှင်းအောင်ပြအောင်ပြောလို့ပြောဖို့လိုတယ်အားလုံးကတော့ကိုယ်ပိုင်ပြဋ္ဌာန်းခွင့်လို့ပြောနေကြတာပေါ့ဒါပေမဲ့ဘယ်လောက်ဆင့်တူသွားချင်တာလဲတစ်ဖက်ကပြည်နယ်တစ်ခုကပြည်ထောင်စုတည်းနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်လိုချင်တယ်ဆိုရင်သူ့ပြည်နယ်ထဲမှာရှိနေတဲ့ကျန်တဲ့တိုင်းသားလူမျိုးငယ်တွေကောကိုယ်ပိုင်ပြဋ္ဌာန်းခွင့်ကဘယ်လောက်ပေးဖို့အသင့်ရှိတယ်လဲဒါတွေအားလုံးကိုကျွန်တော်ကအရင်ဆုံးစဉ်းစားပြီးမှခုနပြောတဲ့အပေးယူဘယ်လောက်လုပ်မလဲဆိုတော့ပေါ်မှာ
aku aga berdua tu aja ni solam beti bener, payu jiwu berpion ni lor, datu macam aku. Udah sini ni dongar lor, berdua federal bilau tu mungkin pih cilen solam jono sab jauh kejar ni, tapi apa firam tu ke? Ok siam. So leka mau siam, di aku dah nasi dia tu belon ni lagi masuk lu cing, dah sunyi jam eh cawan yari dia masuk lu cing, dah tadi dah ini pih neri ini ni dah ku Kuane kaini musir ya, pasti boleh cikang ubre lo mukure dehku. Tadi dah ini bine, otoi ubre dehku. Jatuh naik buah dua, cik ni mukure baru tu terus beli suni lepo. No siapa, suri apa mas? Suni buah dua, jangan yari siapa no. Solo dihari kahau, dah kena orang aja noru mili mikon mbiang beli mbiang macam no. Belau di federal ku dua sen naik lepo no. Di rasu sharing, power sharing, bi dua bi, ahi kahau jenaru a, bine reu bila bi suane federal apa bila apa no. Dia apa masuk yo siaru dah belu mukure. ตรงตลอดยานายนะเพราะว่าเราแบบปีนี้ได้อารมณ์มาก็เป็นพอจีบองชิงอ่ะอุ้ยที่จะดีสิ่งอะไรไม่รู้ก็เปล่าหรอเล็กตัวเองชิงเนี่ยมันใกล้บุสิ่งกูยังสั่นลงเนี่ยรู้จันโอ้เนี่ยไปยังเปล่าเลยสุดหรอดีกันนี่อารมณ์มีชีวิตในงานอ่ะอารมณ์มีชีวิตในชีวิตที่ประตูเต็มไปด้วยที่นี่ประตูเดียวสุดหรอเมริกันพี่เราต้องคุยชีวิตอะไรโซเวียตพี่เราต้องสังเกตุเลยคอมมิวนิสต์เนี่ยเอามาเป็นนะครับพอจีบองชิงอ่ะอุ้ยสวยประมาณทั้งเก็บบุ๋ม
ตัวเทสโซเอนสเวบอ่ะน้องเป็นเนี่ยมาหรอที่เขาเอาเปลี่ยนตรงตาจามไปสูรามิวเซนไซน์เซนนาบอ่ะคู่เนี่ยโอ้วิ่งมาพี่เต้เนี่ยหาที่คู่ซาตัวไปสูรามิวเซนเนี่ยพี่ไม่เนี่ยแล้วเจ้าน้องมีเนี่ยพี่มาสูรามิวดาวูน่าก็ยิ้มมาเจนเนี่ยท่าเจนท่าวะตัวเลชิ่งเซนมาหรออาลูนรวยกูซาบรูมาลูนไหนไหมไปซิมุชิกาอูรีมิวบอ่ะนะโอ้ไปพิเศษมุลูไอ้ที่มาไทม์ฟรีมุลูกูน่ารู้กางส่วนจะมาแต่พอรู้แล้วมาทูรูมาเป็น
ten. Di se mah labro, pihnya dah mah, kau pasi uci kan, uli, thaa melu pujian orang, pem, sih uli tu nengah mahu, curi pih pun mian melu, cenderung ni. Okay, okay siapa. Pihak kemasnya dah, orang orang dah mengapa kau ye, dah ni ni nepat ada tu ye muara le masalah ni, dah nasi dia tu penuh ni lagi ni biro, dah penuh jenah sahaja pun, no, penuh jenah je, nasi dia tu penuh jenah je lumiu thom eh, thom nine ni di Mapare acara ini dulu, pada bawang cikang urip biasa ini dulu lama. Eh biasa biaya kama debut jatuh naik lama. Debut jatuh biaya kama, pada bawang cikang urip ni ni, juga boleh lama. Eh juga boleh jalan ni di federal bilang tu, dua mesu le tu ye dah ni ni langsung tu jodoh amu le siri pon. Nasi, hari hari kau dah muara apa solusian ada jenar tu, dah senjen le jenar tu dia pon. Di hari account he pobo ada soalnya, energi suaya ni ni tu, perlu senkom mumi urip sih naik melu siapa ni dia. Permasalahan senkom mula kuna jodoh. Jono biar dulu bo, NCO mah mudi bo mah, tu borak gua ni, apa tumbuh sih dili. Aiy tumbuh alu, sebuah kuda mah, sekarang biar ni yang, soal kau ni muat, di kaca tu singkong bo. Aiy mah bapa la de suruh, tiup ya kangen apa la bo. Apa mungkin biar mah, tiup ni memang nasi saing kau ni rumah, memang ni kan tapai mah alu jengjang ni ke. Time mah bo, memang ni kan tapai mah tapai boleh juga. Time ni memang nasi saing kau ni kejar lo, tapai sama sih dulu alu mah NCO mah bapa la. Yang pun mah bo, tapai boleh biar pilih suruh, dahaga tapai saing mula mahu. Tak perlu dunia ini je cakar lo, tapi orang negara ini, kau di negara ni dah macam ni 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 di, tapi orang negara ni, anda yang masih usul yang hot, tapi orang lekam pun boh lula bo, tapi orang lo pion ni lah, orang lo ni ni ini sih boh lula lo pion ni, jangan senang aja ni, tapi orang negara ni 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 lebih tisan orang negara ni deh mah, liberal demokrasi thongar orang negara ni negara masih dia, kalau memang orang negara ni negara mah labro liberal demokrasi thongar lo tu negara mah labro. Tangan hari jalan mal, demokrasi sendiri dulu kau ini pelawa, kau bagai tiup gua, cai bula, macai bula. Jemaah negara ni zaman liberal demokrasi itu, sek, cendong ni negara negara apa sih ni? Negara jangan semua di labur atau usaha ni jauh tiup ni, cai bula, macai bula, soalnya senarai lagi. Senarai lagi tu, ni ni mahu tu belum ni negara ni soalnya, cuma senarai lagi. Okay, yeah. So dia now the banyak orang ni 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 pada berada. Tiga aja tu, kanga nak pilih demo ye, kanga nak buat. Nasiak demo ye, kanga nama solusinya. Lepas itu demo ye, soya pui boma ni ni pisang boma bubang sanggup muri. Nee, selalu soya pui. Lepas itu doa ni ni mah bawa bubang sanggup muri cini ni buat. Di hari mah dah kau kau biasa sila le, bubiru duda musila la, cini ya dani la. Buat. Di hari boma soya selalu dah abian ngani biru belum yutong talu yanai nama siapa mereka. Nampak kau biasa. Permalah korang muara bono, kalau ni ni ini pada permalah tamu orang jadi dia muara atau, ala tamu orang kau juga cawce bono, air cawce kalau cenderu udah sih suara letih ni, ha, luda di musim pojok suara letih mah bama kau biar cina mu masih tu dua, tu di sini di bawah ni ane betul tuan ni, lu ya biawa ino,
ปุ๊กกูยี่ยาเขมรยินดีมุปุ๊กกูยี่ยสั่งมาไม่มาหรอกอุตส่าห์สิ่งส่วนที่มาปุ๊บรู้อาการไงล่ะบุแล้วดีอันนี้ส่วนที่มาปุ๊บรู้มาจะโน้บีอะแก้ไขยาหรอปุ๊บรู้จะโน้เราดูอาเมกาวนุเทนอุโมงค์สวาลอจะโน้ดูมาส่วนยี่สูยานี่ลดตอนนี้ตั้มตอนนี้มีอะไรปุ๊บมาที่ปีรู้ยาเลยกาโกยเนี่ยลดจอยกองสิบกาลงสิบุยานับปัจจุบันมาลดทีนี้มาไม่เป็นไรรู้ยาคู่จะโน้เทนแต่ตอนนี้จะโน้ลายจีกาลงสิบุยจะข้ามสิบดูอาเมก
တာတခုတော့ပြောကြသွားနေတယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဒါပြီးရခါမှာတော့ဒါညဉ့်ညဉ့်ဖြစ်စဉ်ရဲ့နောက်ပြဿနာတခုဖြစ်တယ်ဒါတက်မတော်အစိုးရလက်ထက်တုန်းကဒါညဉ့်ညဉ့်ယူခဲ့ပြီးတော့ဒေတာဖွံ့ဖြိုးရေးကိုလှုံ့ဆော်သွားတဲ့ဒါအခုဆိုလို့ရှိရင်လည်းဒါ border gap အနေနဲ့ဆက်ပြီးတော့ရှိနေကြတဲ့တိုင်းသာလက်နက်ကင်အဖွဲ့အစည်းတွေရဲ့အခန့်ကဏ္ဍနောက်တစ်ခါမှာဒါနိုင်ငံရေးအရာဟိုဖြည့်ရှင်းမယ်ဆိုပြီးတော့ NCO ကိုလက်မှတ်ထိုးခြင်းမထိုးခြင်းသဘောထားကွဲလွဲနေတယ်ထိုးထားတဲ့မထိုးရသေးတဲ့အင်အားစုဆိုပြီးတော့ကျွန်တော်တို့ဒါလက်နက်ကင်အင်အားစုတွေရဲ့ဟိုဟာကိုကျွန်တော်ရေဘူးအဖြစ်သုံးသပ်မယ်ဆိုတော့အဲ့လိုမျိုးကိုကျွန်တော်တို့တွေ့ရပါတယ်ဗျအဲ့မှာဟိုတချို့တလေဟာတွေမှာဟို NCO လက်မှတ်ထိုးခဲ့တဲ့တိုင်းသာလက်နက်ကင်အဖွဲ့အစည်းတွေရဲ့ဒီနေ့ပတ်သက်ပြီးတော့လက်ရှိအစိုးရကပြီးခဲ့တဲ့အစိုးရကိုဟိုဟိုတာဝန်ခံပေးတဲ့အနေမျိုးနဲ့ဒါတာဝန်ယူမှုရှိပေမဲ့ဟုတ်ဦးသန်းရွှေလက်ထက်တုန်းကတက်မတော်အုပ်ချုပ်ရေးကာလတွေတုန်းကညဉ့်ညဉ့်ယူပေးခဲ့တယ်ညဉ့်ညဉ့်ယူထားခဲ့တယ်ဒီလက်နက်ကင်အင်အားစုတွေအပေါ်မှာတော့သဘောထားကတမျိုးဖြစ်နေပြန်တယ်ဆရာအဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ရော NLD အစိုးရအနေနဲ့ဘယ်လိုကင်တွယ်သင့်တယ်လို့ဆရာတို့အကြံပြုချင်တာမျိုးရှိပါအောင်လဲဆရာပထမဆုံးကတော့ဗျာအခြေခံယူဆပေါ့เนาะကျွန်တော်တို့ကအစိုးရတရက်ကနေနောက်အစိုးရတရက်ကိုပြောင်းတဲ့ခါမှာချစ်ရလုတ်ခဲ့မဲ့လူတွေအားလုံးရဲ့ကိစ္စကိုအပြစ်ပြင်နေတဲ့အမှားမျိုးလဲရှောင်မလို့လေ။အချစ်ရဘာပဲလုတ်ခဲ့လုတ်ခဲ့မပြုတ်မပြင်းနဲ့လက်ခံမယ်ဆိုတဲ့အမှားမျိုးလဲရှောင်မလို့တာပေါ့။ဆိုတော့တခါလေးမှတော့ကျွန်တော်ရဲ့ပုဂ္ဂိုလ်ခံစားချက်ကတော့ NLD ကတခါလေးမှချစ်ဆိုးရပါတော့တတ်မလို့ဆိုးရကျွန်တော်ဆိုးရလုတ်ခဲ့တဲ့ဟာမှန်တယ်များမှာသူအရာရာကိုတန်တရားမြင်နေတယ်လို့ကျွန်တော်ထင်တယ်။တကယ်ကြတော့အဲ့ဒီချိန်တုန်းကဘာကြောင့်ဒီလိုဆုံးဖြတ်ချက်ကိုချခဲ့ရလဲဆိုတော့အင်းဆုံးနားလည်အောင်ကြိုးစား။အဲ့လိုကြိုးစားပြီးတော့မှအဲ့ဒီတုန်းကဆုံးဖြတ်ချခဲ့တဲ့အချိန်တွေဒီခုချိန်ထိအကျုံးဝင်နေသေးတယ်မှန်ကန်နေတယ်ဆိုတော့အဲ့ဆုံးဖြတ်ချက်ကိုဆက်ပြီးတော့ကျင့်သုံးတယ်။ဟုတ်တယ်အခြေအနေကပြောင်းလဲသွားပြီ။ဒီဟာကိုပြင်ဖို့လိုတယ်ဆိုတော့ပြင်ဖို့။ဒါပေမဲ့အရင်တုန်းကလုတ်ခဲ့တာမှတ်သမျှအလုံးကိုဆုံးပြစ်မယ်ဆိုတဲ့အမှားမျိုးတော့ကျွန်တော်ထင်တယ်။ရှောင်တဲ့။အဲ့တော့ဟိုတုန်းကဘော်ဒါကလုတ်ခဲ့တဲ့ဖွဲ့တွေနေကြတော့တက်ဖွဲ့ခဲ့သူတွေဒီအဲ့ဒါဘာပဲပြောပြောဒီဖွဲ့စည်းပုံအခြေခံဥပဒေလမ်းကြောင်းကသွားတော့ယုံကြည်လို့ပြောင်းလဲခဲ့တာ။အဲ့တော့သူတို့ကိုတော့ဆက်ပြီးတော့မှအသိမပြုရမှာပေါ့။သို့တော့အခုချိန်မှာတော့ NLD ဆိုကဟိုအပြင်မှာတော့ကျွန်တော်တို့အသိမပြုတာမတွေ့ဘူးပေါ့လေ။ထိထိဆက်ဆံတာမရှိမဲ့နောက်တော့ဘာမှရှိချင်ရှိမှာပေါ့။တော်တော်ဘဒူဆက်ဆံနေဖြစ်စီမဆက်နိုင်ဖြစ်စီတက်မတော်တော့နေကြဆောင်တိုင်ရင်များသည်သူ့ရဲ့အစိတ်ပိုင်းတစ်ခုဖြစ်တော့ကြောင်းလို့သူကတော့လိုအပ်တဲ့အဲကိုပူပေါင်းဆောင်ရွက်မှုတွေအဥချုပ်ထပ်ပေါင်းမှုဆောင်ရွက်ပြီးလိုက်တော့သူကလောက်သွားမှာ။ဒီနေရာမှာကျွန်တော်ဒုတိယချက်ထပ်ပြီးပြောချင်တာကဟဲ့လားဒီကပြဿနာကနောက်ထပ်မထိုးသေးတဲ့လက်မမထိုးသေးတဲ့အဖွဲ့တွေရောလက်မထိုးပြီးတဲ့အဖွဲ့တွေရောနိုင်ငံရေးအဖြေရှာပြီးရင်လည်းမဖြစ်မနေလို့ရမှာကအဲ့လက်နက်ကင်တပ်ဖွဲ့တွေအလုံးကိုတစ်ခုတည်းသောဟဲ့လားကိုကဲမှုအောက်ကိုဘယ်လိုပုံစံနဲ့တင်သွင်းမလဲဆိုတဲ့ပြဿနာရှိတယ်။အဲ့တော့ဘယ်နိုင်ငံမှာဆိုကြည့်လိုက်ဟဲ့လားတောင်အာဖရိကမှာလည်းနောက်ဆုံးတစ်ချိန်မှာတော့လက်နက်ကင်ဖွဲ့တွေအလုံးကြီးတခုပြီးတော့ကိုကဲမှုအကူရောက်သွားမှာအဲ့တော့အခုအနေကလက်မှတ်ထိုးထားတဲ့အဖွဲ့တွေပေါ်မှာဟဲ့လားပြုပြင်ပြောင်းလဲထားတဲ့အဖွဲ့တွေပေါ်မှာကောင်းကောင်းမွန်မွန်ဆက်ဆံမှုဆိုရင်အတိမပြုဆိုရင်နောက်လက်မှတ်နိုင်ငံရေးအဖြေရှာပြီးတော့မှတပ်မတော်အောက်ထဲဝင်လာမဲ့ဖွဲ့တွေကလည်းမေးခွန်းပေးလာတယ်ဟာအရင်လက်မှတ်ထိုးတဲ့ဖွဲ့တွေကျတော့အစိုးရဖွဲ့ပြောင်းသွားတဲ့အခါမှာအတိမပြုနောက်တစ်ချိန်တော့တကယ်များ NLD ဆိုတာမရှိတော့ဘူးဆိုရင်ငါတို့ကိုနောက်တက်တဲ့ဆိုတာဘလို့များဆက်ဆံမလဲဆိုတော့ဆိုရင်ခုဖြစ်လာနေတော့ဒါအောင်လို့ကျွန်တော်ကဒီလက်လက်ကတက်ဖွဲ့ချင်းပူပေါင်းနေဆိုတဲ့ဟာမှာတော့ကျွန်တော်ဖန်ကန်တဲ့လမ်းကြောင်းလုပ်တယ်လို့ခုနကလိုပေါ့ဒီတကယ်ကို commitment ပေါ့အတိမပြုဆက်ဆံနိုင်မှုလို့ခုလိုတယ်လို့မြင်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာနောက်တစ်ချက်ကတော့ဒါငင်းငင်းနဲ့ပတ်သက်ပြီးလို့ရှိရင်ဒါအတုံးဟိုအဓိကကတော့ငွေကြေးပိုင်းနေပေါ့ဆရာအတုံးဆွဲရတဲ့အပိုင်းနေခုနကဆရာပြောတဲ့အတွက်ဒါဟို border gap ဖြတ်သွားတဲ့ဟိုလက်နက်ကင်အင်အားစုတွေအတွက်ဆိုရင်တက်မတော်ကသူတို့ရဲ့ဟာရီအတွက်ကိုဒါကြာခံပြီးတော့တုံးဆွဲရတာမျိုးတွေရှိရေပေါ့နော်ဆိုဒီဘက်အပိုင်းမှာဆိုလို့ရှင်လဲဒါတန်သာလက်နက်ကင်ဖွဲ့စည်းနေတယ်သူတို့ဒီဟိုပတ်စံရှာပြီးတော့ချက်တည်နေရတာမျိုးတွေလည်းရှိရေပေါ့နော်ဆရာဆိုတဲ့အခါမှာဒီဘက်ကလည်းဒါငင်းငင်းရေးအတွက်အစိုးရအနေနဲ့ကလည်းတိဆောက်ရတဲ့အခါမှာဖွံ့ဖြိုးရေးစီမံကိန်းတွေလုပ်ဖို့လို့ဘာလို့ညာတို့နောက်ဆုံးဒီတွဲဆုံဆွေးနွေးပွဲတွေလုပ်ဖို့အစားဒါဘတ်ဂျက်တွေတုံးရတာမျိုးတွေလည်းရှိရေပေါ့နော်ဆရာဆိုတဲ့အခါမှာဒီဟာတွေဒီတိုင်းပြည်အတွက်လိုအပ်ချက်တွေဖြစ်တဲ့အတွက်ဒီဘတ်ဂျက်တွေကိုအစိုးရအနေနဲ့ဒါဘလို့ဘို့ပုံစံမျိုးတွေဆရာတို့ဒါအသုံးချတဲ့ဆရာတို့တုံးကတော့ဖြင့်ဘလို့အသုံးချခဲ့တယ်ဒါမျိုးတွေကိုလည်းနည်းနည်းရှင်းရှင်းလင်းလင်းသိအောင်လို့ကျွန်တော်တို့နည်းနည်းပြောပြပေးပါဦးမြတ်ဟိုကတော့ဗျာနှစ်ပိုင်းပေါ့ပထမတစ်ပိုင်းကနေကြဆောင်တိုင်ရင်နေကတော့တက်မတော်ရဲ့တရားဝင်ရသုံးစီးနေမှာဘတ်ဂျက်ထဲမှာပါပြီးသားဒါကတော့ပြဿနာမရှိနောက်တစ်ခါကျွန်တော်တို့ငင်းငိုင်းဆိုးနှင်းမှုတွေလုပ်တဲ့ခါမှာတော့ကျွန်တော်တို့ကနိုင်ငံတော်ဘတ်ဂျက်ကကျွန်တော်လိုသလောက်မရဘူးမသုံးနိုင်ဘူးပေါ့မသုံးနိုင်ကြအောင်ကျွန်တော်ဒီဒီဘက်ကအလှူရှင်တွေဆက်နေတုံးရတယ်
Tuna kah macam mana? Diga ujubat sama gaga, ini, sensi sihir, tinggi nari ulle, ujubat sama gaga, tu ye sah, nunai bo, macam mana luke? Di bawah macam mana? Macam tu ilah lo, agak ini dia, pilih yang alu sini ye, hau tuna bo, no, tuna aku macam, aku bo, alu sini dia lekan, ayam ada khusi dah bo, nengan jaga lekan alu sini, macam mana macam ni? Nengan jaya, nom niu, macam mana? Tanya tu ilah nampi ya, sih, tak kali mah, usun ni juga pungsan banyak sah, macam mana mereka ni mele, tu ye tuna ye. Lucian, sama malah jenuh terus dia terus senap dia aja. Kau mimpi dulu entah pimpi dulu macam siapa yang lakukan sini saja. Udah ni pimpi dulu siapa terbalik pimpi dulu siapa ujian terlengguh ya nenek lewat. Tapi yang ni tahu ni, cipta nari siapa yang lakukan sini. Asal siapa yang lakukan sini ya, jauh siapa ni, ini yang posan ni kama, dua sahaja lakukan ni zaman orang jenuh ni, tiga le, si kangkang nak kumpul siapa tu. Nanti cakar orang, kau semua orang berdua mampu kau melulus orang kau, tapi siapa yang kau melulus orang. Tapi si boy kau, aku pasal ni aku semua lor lor ni jamu, baru cuci bawa macam terus jamu ni, ni ni aja boleh dulu, cuci bawa terkulai boleh, terusan ni. Tapi kerja baru beli orang, yang cuman orang, lu cene beli, jadi pipi bawa lu cene beli, lu piru lu cene beli, lu cene mana, tadi dah kuri kena ceri si. Kau semua aku pasal ni aku lu ni kau semua. Okay, okay, baca. Jadi now depan ni aro jenuh dah, ni ni suni boy ni kata, nanti terus ibu kau boleh beli, nampak jadi udang sini suka leter. ด่าการในสัตว์เดียบอยู่ด่าเนี่ยยังยังยังเสียบุรุษบาลบ่เนาะคุณสูรุษเองด่าจันนรุด่าบีมาเอ็งยังบีบีมจังเลยมุดดัมรอสัวเสียเนี่ยเอ็งยังบีบีมจังเลยมุดเลวลาละคนนั้นเนี่ยนี่ว่ากาละชีไลบ่เนาะจ้ะที่เช่นที่ด่าจันนรุที่ด่าพ่อมีเรื่องเงินนี่กูลูกสาวเนี่ยยามาเลยจันนรุพี่แม่สูรุษเองอายามุมีชีวิตอยู่นรกามาดีมีมีไม้พิจารณาลูกหามีเรื่องด่าที่ด่าเนี่ยพี่มาชินีรู้ไหมบ่เนาะสรุปโอ้ถ้าเกิดยังยังยังด่าดีมีชีวิตเพื่อสังเส
ลูกอัดเนี่ยเจ้าหญิงเนี่ยมูบ่าวเนี่ยมิวกะบุลูมิวเรื่องใช่ไหมลูกเสียจำพิจารณาเนี่ยดีกว่าเราเบียร์เจ้าเจ้าหญิงเนี่ยสุดแล้วเราเชื่อเรื่องเรื่องงานสิ่งนี้ก็ส่วนไอ้เรื่องงานสิ่งนี้ตัวเนี่ยจะมาแต่ช่วงที่ได้เรียนเจ้าหญิงแล้วแต่ช่วงที่ได้เรียนเจ้าหญิงไม่รู้เนี่ยเราเจ้าหญิงมาจะโน้บ้าจีส่วนเจ้าหญิงตัวเรื่องสุดที่ได้ลูกเรียนอะไรเจ้าหญิงเนี่ยยังก็ที่เดือดลูกมือสีบ้าบ้าพูดอยู่ตรงน
ตัวเนี่ยคนยืนจริงต้องมุ่งมั่นสิบสูงเองตัวฮะเนี่ยยังยังยาลูแล้วเนี่ยส่งอะไรเด้อก็เนี่ยมีที่ต้องเปลี่ยนอะไรแต่พอวันเขาเนี่ยเลยลงงานลงการเสียคนนั้นที่พันธุ์ดีเปลี่ยนอารมณ์พันธุ์ดีสุดเนาะแต่นักการเมืองเปลี่ยนเราสัจจีวะต้องสานนี่รึมั้งตัวเดิมเราจะโน้ตว่าเนี่ยเนี่ยรู้เรื่องมาทราบเรื่องเนี่ยเนี่ยดีด่าเลยดีด่าเลยมาเส้นไหนเส้นไหนคุณเอาสิบวัยผู้ดูมุ่งสิบวัยผู้มีตัวเต็มอารมณ์การคนนั้นพอทุกคนเ
ဆိုတော့ဆရာပြအခုလက်ရှိမှာဆိုလို့ရှိရင်ဒါဆရာတို့အနေနဲ့ဒါပြီးခဲ့တဲ့အစိုးရအဖွဲ့မှာလဲဒါမြင်းဆုံးဒါပြည်အောင်စုဝန်ကြီးတူဦးအနေနဲ့လဲဒါတာဝန်ထမ်းဆောင်ခဲ့ဦးတယ်လက်ရှိအခြေအနေမှာဆိုလို့ရှိရင်လဲရှိတော်အားရှာဒါသူတည်တနာကြီးရန်အရာရှိတူဦးအနေနဲ့လဲဆရာဆောင်ရွက်နေတဲ့ပုံကိုဖြစ်တဲ့အတွက်ပေါ့နော်ဆရာဒါပညာရှင် တူရဲ့ရှုထောင့်အနေနဲ့မြန်မာပြည်ရဲ့ငြိမ်းချမ်းလုပ်ငန်းစဉ်တွေရထဘူးကအကြဆုံးကိစ္စတွေကိုဦးစားပေးပြီးဆောင်ရွက်ဖို့အတွက်ကိုဆရာတို့ကျွန်တော်တို့ဆွေးနွေးခဲ့တဲ့အကြံပြုပါဆိုလို့ရှိရင်ဟိုအန်အေဒီအစိုးရကိုဘာများအကြံပြုခဲ့ကြလဲဆရာပထမဆုံးကတော့ဗျာဟိုကျွန်တော်တို့တိစောက်ချင်တဲ့အနာဂတ်ဖက်ဒရယ်ပြည်တော်စုပုံစံကိုတည်ကြပြောဖို့လိုပြီးပေါ့ဆိုတော့ကအားလုံးစုရှာပြီး
ปุโรหิตได้ดูจำมันรู้เช่นนี้คือว่าปรมาจารย์กิลังวาจิไลลี่แต่เดี๋ยวเปลี่ยวไล่ด่าจันโอนานทองจีเรามาอนาคตมีมาในงานปีหลังสู้ปุโรหิตเราเนี่ยเลสินเนี่ยเลสินนั่นหมายความว่าต้องเอาสู้เปลี่ยวไล่ดูอะไรสิแต่เราจันโอนจันโอนก็ประกาศนี่รู้สูบจุดกูชาบีไอ้พวกมันมุดีว่าสูงนี่ด่ากันเชื่อว่าสัตว์ก็มุ่งเพื่อมาดูเช่นนี้จันโอนสูบอะไรทั้งมาเลยน้องไปมาบุยว่าตัวอะไรอะไรจันโอนบรรลุปงสันสุราจันโอนสาบรู้สูงจุดไหนที่เช่นนี้
mean, di bawah sana tu ambil nombor ni ni no, bahas semua jono tuan ni mesuruh, tiga le supi jadi, lalu jauh tu no jono ni. Okay, jauh tu mana? Jauh.
Okay, bah, dah kalau lesi pihon lebi, oh, cempa pihon lau ni le, dah duduk ya aje, pihon tu ni ni lagi, nanti sedi jadu pihon lau ni lagi, ni pada biru, oh, dah time bima, dek ni semana ni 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 ya sih bu, nampak semana federal pihon tu ni demokrasi seni ku dah cipta ni bu ada, cawang ya ni pada biru, jono dah, oh, yang pihon le, dah udah ini suaya letak mah pihon, pihon jauh wangi tanah pihon tu wangi pihon dah wangi tanah sahungnya betul, lesi jenis macam solusi le, seni bu nangga mah cipta biru, sih dong asal lilai tanah ye, dah jiran tu di tanah pihon ya sih tu upih sahuyan ni le, sih uye tu ku jono dah pihko biru tu sah memang ni lah pihbar le, di sisi mah dah sunyi kejar le cawang ya ni solusi le dah, bawang sunyi kejar le lupa ku tu ujian sih awal dah pih biru, amsi yang yudan terhen tanah awal mah pih mah pih sura cawang tebiar ni, jono uye tu sah memang ni sih pertama awal jono sunter lah ya barik ni. We'll be right back.